2014ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့မြန်မာ Journal Lesson Institute ရဲ့မာရီမီဒီယာဒီပလိုမာတင်နန်းစင်ပွဲမှာတင်နန်းသား28ယောက်ကိုဇူလိုင်4ရက်ကလိုဝရယ်ဟိုတယ်မှာဒီပလိုမာလက်မှတ်ပေးခဲ့ပါတယ်။ Journalist တွေကိုမြန်မာပြည်စာသင်ပြီးမွေးထုတ်နိုင်တော့မလား။မြန်မာသတင်းပညာသိပ္ပံအနေနဲ့ Theory ပိုင်းတွေထက်လက်တွေကိုပိုဦးစားပေးသလိုရုပ်သံနဲ့ Radio ပိုင်းတွေကိုပါသင်ကြားပေးနေပြီးမြန်မာမီဒီယာလောကတစ်ခုလုံး Professional ဖြစ်လာစေဖို့ရည်ရွယ်တယ်လို့ဦးစိန်ဝင်းကပြောပါတယ် MGI အနေနဲ့ကျွန်တော်တို့ full time program ဒီအချိန်ပြည့် diploma သင်တန်းကိုနောက်လာနေပြီးတော့ဆက်လုပ်ပါမယ်နော်ရန်ကုန်ကနေရကျောင်းသားတွေပါနေအောင်ကျွန်တော်တို့စူးစမ်းနေပါတယ်ဒီကျွန်တော်တို့ရဲ့သင်တန်းတွေကတော့အဓိက multimedia ဖြစ်တယ်လက်တွေ့ကိုဦးစားပေးတယ်နော်လက်တွေ့ကို theory တွေမှမဟုတ်ဘဲနဲ့လက်တွေ့ကိုပါအောင်လက်တွေ့ကိုဦးစားပေးတဲ့သင်တန်းပုံနှိပ်အပြင်ရုပ်သံတော့radio online အဲ့ဒါတွေကိုပါသင်ကြားပေးတဲ့အမျိုးဖြစ်ပါတယ်media company တွေလည်းအကျိုးရှိရမယ်နောက်ပြီးဒီ media နဲ့ပဲမှာ professionalism ပေါ့အားကောင်းလာမြန်မာ media ဖွံ့ဖြိုးတိုးတက်မှုဖြစ်လာရေးကိုစဉ်းစားပါတယ်ခင်ဗျဒီပလိုမာသင်တန်းအတွက်အတွေ့အကြုံရှိပြီးသားသတင်းထောက်တွေကိုရန်ကုန်နဲ့မန္တလေးတွေမှာသင်တန်းပေးနေသလိုသင်တန်းနှီးပြမွေးထုတ်ပေးတာတွေရွေးကောက်ပွဲသတင်းယူတာတွေနဲ့ပတ်သက်တဲ့သင်တန်းတွေကိုလည်းမြို့ကြီးရှောင်းမြို့မှာပြုလုပ်ခဲ့ပြီးလို့လည်းဆိုပါတယ်သင်တန်းတက်ရောက်ခဲ့တဲ့ကိုမင်းတီဟန်ကတော့လူမျိုးတစ်မျိုးနဲ့တစ်မျိုးခက်ရံဖြစ်ပွားမှုတွေကိုသတင်းတက်ပညာနဲ့ဘလို့ဖြစ်ရှင်းရမယ်ဆိုတာတွေရုပ်ကပွဲဆိုင်ရာသတင်းလိုက်နီးတွေတင်ယူခဲ့ရပြီးမြန်မာသတင်းမီဒီယာဖွံ့ဖြိုးမှုအားနည်းနေတာကြောင့်နိုင်ငံခြားထိပညာသွားသင်ရှင်သေးတယ်လို့ပြောပါရယ်ဒီလိုသင်တန်းတက်ရောက်ခဲ့တာကြောင့်မီဒီယာနဲ့ပတ်သက်တဲ့ပစ္စည်းကိရိယာတွေကင်တက်သွားသလိုတလောက်တပတ်နဲ့တစ်နှစ်သာအချိန်ပေးတက်ရောက်ခဲ့တာကြောင့်အလုံးစုံတက်မြောက်မသွားပေမဲ့အကျန်းအဖြစ်တော့တော်တော်များများတိခဲ့ရတယ်လို့ဆိုပါရယ်ချင်းမပိုင်ဆိုင်ရာတွေမှာတည်ရပါတော့ချင်းမပိုင်ဆိုင်ရာတွေမှာဆိုဒီလူမျိုးတစ်မျိုးနဲ့တစ်မျိုးတစ်ဖက်နဲ့တစ်ဖက်ပေါ်လိဂျီဟိုဒီ journalism ပညာကြောင်းပေါ့နော်ဟောပေါ့ကျွန်တော်တို့ခိုက်ရန်ဖြစ်ပွားမှုတွေကိုတားဆီးနိုင်မယ်ဆိုတဲ့အရာပေါ့နော်လုံးဝတားဆီးနိုင်မယ်မဟုတ်ရင်တော့ဖြေရောနိုင်တဲ့အနေအထားတွေကိုဒီသင်တန်းကနေပြီးတော့ဟိုဟာသိရှိလိုက်ရတယ်ရလိုက်တယ်ပေါ့နော်နောက်ပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီတည်င်းလိုက်မဲ့အရာတွေပေါ့နော်ဟိုတည်င်းရရှိနိုင်မဲ့နေရာတွေကိုလည်းသိွားနိုင်တယ်ဟိုတည်င်းစတိုရီတွေကိုဟောလဲဟိုဘယ်လိုစဉ်းစားနိုင်မလဲဆိုတော့အဲ့စဉ်းစားနိုင်တဲ့ခြူတောင်ကိုလည်းဟိုတွေးွားနိုင်တယ်ကျွန်တော်မြန်မာနိုင်ငံမှာသတင်းမီဒီယာဆိုတာဟိုပါပေါ့နော်ဟိုဖွံ့ဖြိုးမှုပိုင်းမှာတအားအားနဲ့ဖွံ့ဖြိုးမှုပိုင်းမှာတအားအားနဲ့နေတော့ပညာရေးပြည့်ဝအောင်ပေါ့နော်ကျွန်တော်နိုင်ငံသားမှာအကြောင်း journalism နဲ့ပတ်သက်ပြီးတော့ဆက်တက်စီစဉ်နေအနောက်တက်မဲ့လူတွေကိုလည်းဒီကနေတစ်ဆင့်မှာအကြောင်းဟိုဒီပညာကိုပဲလက်ကင်ထားပဲနဲ့ထပ်ပြီးတော့တိုးွားအောင်လုပ်စီစဉ်နေ